မှာရှိတဲ့ဂါဝိဟာရသူကဂေါဗမာလူဆိုရင်ဂေါဝိဟာရပေါ့နော်အဲ့မှာရှိနေတဲ့ကြောက်ရွံ့တွေရှိတယ်သူကတော့အမျိုးမျိုးပြောတာပေါ့နော်ဒိဗ္ဗဖွင့်ဆိုကြတော့အမျိုးမျိုးပါပဲဒါပေမဲ့ဦးဇင်တို့တိတ်ချန်စရဏနေတနောဝတရားနောယာဝတတဝိတမေတောဆိုတဲ့အတိုင်းပေါ့နော်ဒီမှာလျှောင်းထိုင်ရက်သွားဆိုတဲ့အိရက်ပုတ်လေးမျိုးကိုကိုစားပြုတယ်လို့ပဲသဘောထားလိုက်ပေါ့အဲ့မှာဆိုရင်တချို့တော့ဟိုမှာလက်ပိုက်ရက်နေတာကိုရှင်အနန္ဒာလို့တချို့ကဖွင့်ဆိုကြတယ်လည်းပဲကိုတော့ဘာကြောင့်ဆိုဖရာပတိနေပါဆန်လို့ပေါ့လေဖြင်းနေချေရှိမရှိစဉ်းစားကြည့်ပေါ့ဖရာရဲ့ကောင်းရင်မှာတော့ဒီညနေမှာမဟုတ်ဘူးဒါမှအိရိယာပုတ်တော့သိကြတယ်ထိုင်တဲ့အိရိယာပုတ်ရှိတယ်ရတဲ့အိရိယာပုတ်ရှိတယ်လျှောင်းတဲ့အိရိယာပုတ်ရှိတယ်ဟုတ်တယ်မလားလျှောင်းထိုင်ရက်သွားဒါမှသွားတဲ့အိရိယာပုတ်တော့ဒီမှာမပါထားဘူးသွားတာတော့ဘယ်လိုလုပ်ထုမှာတော့ပြီးတော့ကြောက်စိတ်ပညာမှာဆိုရင်ဒါပထမဆုံးလက်ရလို့သူကပြောလို့ရတယ်တဲ့တော်တော်ခင့်မိတာပေါ့နော်ဒါသီရိလင်္ကာနိုင်ငံမှာဆိုရင်တော်တော်ကောင်းကောင်းမွန်မွန်နဲ့ထူထားတဲ့ကြောက်စစ်လက်ရလို့ပြောတယ်။ဒါပရဂမကဘာဟုမင်းကြီးရဲ့ကောင်းမှုတော်ပေါ့။ပရဂမကဘာဟုမင်းရဲ့ရုပ်တုတော်ရှိတယ်ဘယ်နာမလဲသိဘူး။ရှိသေးတယ်အဲ့ရုပ်တုတစ်ခုဦးဇင်းတို့ထွက်မှာလားဘယ်နာမလဲမသိတော့မမှတ်မိတော့ဘူး။တေချာတော့သူကကြောက်တောင်ကြီးကိုဖြိုးပြီးတော့ကြည့်လှုပ်ထတာဘလောက်ထိလက်ရမြောက်တယ်ဆိုတာအနိကသွားကျင်သိတာပေါ့။ဒါပေမဲ့ဖနှက်ကိုချောပြီးတော့ဝင်ပါ။ဓာတ်ပုံမရိုက်ပါနဲ့နော်။အဝေးရနေပဲလှမ်းရန်ရိုက်ဘာကြောင့်ဆိုအော်တာဟစ်တာကြီးကြားလိမ့်မယ်ခဏကြကလလိုက်អော်လိမ့်မယ်လीទីတက်နိုင်မယ်ပြီးတော့អោធោលីនេះឈោះថាကြပါဖ្នាក់ឈោះថាကြပါเนาะခံရပြီ100 rupee ဟုတ်လားရှိရောဘောရှိ100มาเป็นน่ะเนาะจอมาเป็นเองมันก็ครับ